ကူကကိုကြိုက်တဲ့ဇာမျိုးတွေလည်းတွေ့ထားရတယ်ပေါ့နော်ကန်လန့်ခံထားရတယ်နောက်ပြီးတော့ဟိုကိုတေယုတ်မဆောင်မှုတဲ့ character ကိုလည်းဒီတစ်ခါပို့ပြီးရွေးချယ်ပြီးတော့ပါဆိုတေယုတ်ဆောင်မှုကြိုးစားတယ်အဲ့ဒါတော့ထွက်လာမှာပဲ appreciation နဲ့အရင်ပြောတော့ရှိရင်လေပရိသတ်တွေအတွက် surprise မဖြစ်မှလည်းစိုးရိမ်တယ်နောက်ပြီးတော့ကိုဟိုပြန်တွေ့ရတယ်ကိုတေယုတ်ဆောင်မှုတွေကိုပြန်တွေ့ရတဲ့အချိန်မှာပရိသတ်သဘောကျလောက်အောင်ပါဆိုအစွမ်းကုန်ကြိုးစားပါပါ။အာကိုပေးထားတဲ့ဟိုပါဘောနော်ခွင့်ရကိုလည်းအကောင်းဆုံးဖြစ်အောင်ပါဆိုကြိုးစားသွားမှာအိတ်ထင်ကြရင်ဟိုဆိုကားလေးတွေထွက်လာလို့ရှိရင်အပြေးပါအောင်လို့ပြောချင်ပါတယ်ဟုတ်အလလာတော့လည်းချင်းမရှိသေးဘူးပေါ့အလိုထွက်တာလည်းမကြသေးဘူးဆိုတော့ဟိုဆိုအခုခါရိုက်တွေပြန်ရိုက်တော့မယ်။အာ CV တွေလည်းနှစ်ခုသုံးခုလောက်ရှိရပြန်ရိုက်ပေါ့အဲ့ဒီနေတော့ကြာနော်ကွာဟုတ်တယ်ဟုတ်တယ်အခုကကိုကြိုက်တဲ့ဇာမျိုးတွေလည်းတွေ့ထားရတယ်ပေါ့နော်ကန်လန့်ခံထားရတယ်နောက်ပြီးတော့ဟိုကိုတေယုတ်မဆောင်မှုတဲ့ character ကိုလည်းဒီတစ်ခါပို့ပြီးရွေးချယ်ပြီးတော့ပါဆိုတေယုတ်ဆောင်မှုကြိုးစားတယ်အဲ့ဒါတော့ထွက်လာမှာပဲ appreciation နဲ့အရင်ပြောတော့ရှိရင်လေပရိသတ်တွေအတွက် surprise မဖြစ်မှလည်းစိုးရိမ်တယ်နောက်ပြီးတော့ကိုဟိုပြန်တွေ့ရတယ်ကိုတေယုတ်ဆောင်မှုတွေကိုပြန်တွေ့ရတဲ့အချိန်မှာပရိသတ်သဘောကျလောက်အောင်ပါဆိုအစွမ်းကုန်ကြိုးစားပါပါအာကိုပေးထားရဲ့ဟိုပါဘောနော်ခွင့်ရကိုလည်းအကောင်းဆုံးဖြစ်အောင်ပါဆိုကြိုးစားသွားမှာအိတ်ထင်ကြရင်ဟိုဆိုကားလေးတွေထွက်လာလို့ရှိရင်အပြေးပါအောင်လို့ပြောချင်ပါတယ်ဟုတ်စီးရီးတွေကစားရိုက်တယ်နှစ်လပိုင်းစားရိုက်ပါတော့မယ်ဟုတ်နောက်တစ်ခါတော့အခု opening ကတော့ပါဆိုစီးရီးတွေစားရိုက်တော့မယ်နှစ်လပိုင်းအောင်သုံးလပိုင်းအောင်ပေါ့နော်စီးရီးတွေစားလာမယ်ကြားရဲမှာတော့ကြောင်ကြရည်လည်းရှိရဲကြောင်ကြရည်ရိုက်ပေးမယ်အာပွဲတက်လေးရှိပွဲတက်လေးလုပ်ပေးမယ်အမှုပညာလှူရှာမှုကတော့လောလောဆယ်ဒါလေးတွေပေါ့နော်အခုကားရိုက်ကအာစီးရီးဆိုတော့ထုံးစံတိုင်းပေါ့ရက်ရှိရဲရက်ရှိရဲတကားဆိုရင်ဟိုတို့တော်တော်လေးအချိန်ပေးရဲနောက်ပြီးတော့ဟိုမရိုက်ခင်လည်းပြင်ဆင်မှုတွေပို့ကြိုးပြီးတော့လောက်ရတယ်ပေါ့နော်အဲ့အားလေးတွေကြိုးပြီးတော့ကိုကကိုဘက်ကအစင်အဖြစ်ဆုံးဖြစ်အောင်ကြိုးစားနေတယ်။နောက်ကို character ဇညွန်းဖတ်မယ်ကို character ဘယ်လိုမျိုးလဲ character မို့လို့တွင်းမို့လို့ကိုဘက်ကအကုန်ပေါ့နော် character နဲ့ထပ်တူကြဖို့အဆက်ဆက်ရအောင်စီစဉ်ရပါဟုတ်။အဲ့ရဖြစ်နေတော့ဒါရေခုံနေမှာပဲခုမှပြန်နေ။ရေခုံတာပေါ့ရေခုံတာပေါ့ကိုတက် challenge တစ်ခုလိုပါပဲ။ဟောအခုလည်းဘာလို့ challenge လဲဆိုတော့ဝါဆိုအော်ဝါ series မြိုက်ဘူးလေ။ဝါဆိုခစ်တော့ကဗီဒီယိုတို့ရုပ်ရှင်ကားကြီးတို့ပဲခစ်စားခဲ့တာဒါ series ကအခုမှခေစားလာတာဖြစ်တဲ့အတွက်ကိုယ့်အတွက် challenge တစ်ခုလိုပဲကိုယ် character ပေးတယ်အဲ့ character ပေါ်မှာကိုဘယ်လိုတည်ယူဆောင်မလဲပေါ့နော်ရုပ်ရှင်နေဆိုရင်တနားရီကျော်နှစ်နာရီလောက်ပဲကြာလေအခုကအပိုင်းပိုင်းနေရအများကြီးဆိုတော့ကိုတည်ယူဆောင်မှုကိုလည်းပရိသတ်ကအပိုင်းပိုင်းနေမှာအကြာကြီးတွေ့ရမှာပေါ့နော်အဲ့အတွက်ကြောင့်ကိုယ့်အတွက်ရှင်းခုံရပါတယ်ဟုတ်ခုနပြောသလိုဝါဆိုကအခုနောက်ပိုင်းကပရိသတ်ကဝါဆိုကရိုက်တာလည်းမတွေ့ရကြာပြီဆိုတော့အဲ့လိုပရိသတ်ကိုအမြင်စမ်းစီမဲ့ character ဝါဆိုရိုက်နေကြမဟုတ်တဲ့ character မျိုးတွေဝါဆိုတည်ယုတ်ဆောင်ပြချင်သေးတယ်ပေါ့နော်အခွင့်အရေးရသလိုအဲ့လိုဟိုပေါ့နော်အရင်ဒီလိုပဲရိုးရိုးတန်းတန်းကြီးမဟုတ်ဘဲနဲ့ကိုယ် character ကိုပြပြပြင်ပေါ့ပရိသတ်ရင်ထဲရောက်မဲ့ဟာမျိုးတွေဝါဆိုလုတ်ပြချင်သေးတယ်အဲ့တော့ကြောင့်အခုနောက်ပိုင်းကားလန်းနဲ့ဇက်တွေဆိုရင်ဝါဆိုဖတ်ပြတယ်တချို့ဟိုဟာမရိုက်ဖြစ်တဲ့ကားလေးတွေလည်းရှိတယ်ပေါ့နော်ဒီလိုတမန်ရိုးကြကားလေးတွေဆိုရင်ဝါဆိုဟိုမရိုက်ဖြစ်ပေါ့အခုလက်ခံထားတဲ့ကားဆိုရင်ဝါဆိုအော်ပရိသတ်မမြင်ဘူးတဲ့ character မျိုးကိုမြင်ရမှာဖြစ်တဲ့အတွက်ဘာလို့လဲရင်ခုန်တယ်ပရိသတ်ကြီးလည်းရင်ခုန်မယ်လို့မျှော်လင့်တယ်ပေါ့ဟာလူစက်ရုပ်မျိုးတွေကကိုအရင်လုံးရှည်ဆုံးတာကိုနဲ့အရင်အဝင်ဝတ်တာဖြစ်မဲ့စက်ရုပ်မျိုးကိုပြန်လဲပေါ့အဲ့ဒါတော့ထွက်လာရင်ကြည့်ပါအခုကတော့ကိုလှုပ်ချင်တဲ့စက်ရုပ်ကိုကိုလက်ခံထားတာဆိုတော့လေထွက်လာရင်သိပါလိမ့်မယ်ဟာပရိသတ်ကြီးကတော့ surprise လုပ်လိုက်ပါဟုတ်တယ်ခုနောက်ပိုင်း surprise လုပ်ဖို့ပဲစိတ်ကူးရတယ်အဲ့လိုမြင်တဲ့ကိုပရိသတ်ကြည့်ရင်အဲ့လိုရိုးရိုးကြီးနဲ့အဲ့လိုအီးဖြစ်နေမှာစိုးလို့လေအဲ့လိုအမြင်လေးစမ်းပြီးပရိသတ်အော်ဘာသမို့ဒါမျိုးလေးမစိုးဘူးပဲအဲ့လိုမျိုးလေးပေါ့နော်ပရိသတ်အမြင်လေးမှာကိုကိုစမ်းသွားရတဲ့ဟာမျိုးလေးတွေပဲကိုကအမြင်နဲ့စဉ်းစားပြတယ်ချိန်မှန်လာတော့ပဲဒါရုပ်ရှင်မှာအချိန်ပေးပြတယ်ဟုတ်တယ်အခုကရုပ်ရှင်ကပြင်ရရတော့မယ်ဆိုတော့ဝါဆိုအတွက်ရင်ခုန်နေအာဝါဆိုအခုလေကချိုးတင်ပြင်ဆင်နေရတာပေါ့နော်ဟုတ်အဲ့လိုမျိုးစစ်စစ်ရွှေ့မှုတွေများတဲ့ခါကျတော့လေကိုအတွက်ပေါ့ကိုစီလာတဲ့စက်တွေချူဟာလေးလွတ်လွတ်သွားတာမျိုးလေးတွေရှိလား ဖြစ်တာရောရှိပါရဲ့အများကြီးရလို့လည်းမဟုတ်ပါဘူးတော်ကြာနေတမျိုးထင်နေကြအောင်ပဲအဲ့လိုကြီးလည်းမဟုတ်ပါဘူးဟိုကိုအဓိကတော့ဟိုလိုကိုဘက်ကလည်းအဲ့လိုမရိုက်ဘူးတဲ့ character မျိုးတွေပဲအဲ့လိုကန့်လန့်တာကိုပဲလိုချင်နေခဲ့တယ်ပေါ့နော်တကယ်လည်းအခုကိုကန်တရားပေါ့ကန်တရားကိုဟိုလှုပ်ဆောင်ဝင်ပေးလာပြီအဲ့ဒီပေါ်မှာကိုကအကောင်းဆုံးဖြစ်အောင်ကြိုးစားဖို့ပဲကိုတောင်းတော့ဖြစ်သွားပြီဟာဟုတ်ပရိသတ်ကြီးများအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ပါဆိုအခုချိန်ထိချစ်ပြီးတော့အားပေးနေကြပါဆိုကလေးတယောက်ဆောင်လုပ်ပေးရအခုချိန်ထိပေါ့နော်ချစ်ပြီးအားပေးနေပရိသတ်ကြီးတို့လည်းပါဆိုအမြဲတမ်းအသက်ဆန်းနေအမြင်မတူရတဲ့အမှုပညာရတာတွေအကုန်လုံးအကောင်းဆုံးပြောင်းကြိုးစားပြီးလှုပ်ဆောင်သွားမှာပါလို့ဒီ H9B လေးလည်းအခုထွက်ပါတော့မယ်ထွက်လာလို့ရှိရင်အားပေးကြပါအောင်လို့ပါဆိုပြောချင်ပါတယ်ဟုတ်ကျေးဇူးပါကျေးဇူးပါ